အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ပတ်ကြားရမှာဥရောပရဲ့ Champion League ပွဲစဉ်တွေရဲ့ဒုတိယအကြော့ပွဲစဉ်တွေလာပါပြီ Quarter Final ပထမအကြော့မှာတကယ့်ကိုမထင်မှတ်တဲ့ရလဒ်တွေထွက်ပေါ်လာခြင်းမရှိခဲ့ပေမဲ့တချို့ပွဲတွေကတော့ပြေးသက်တွေကိုအားသင့်စေခဲ့တာဖြစ်တယ်ဆိုတော့အခုဒုတိယအကြော့ပွဲစဉ်တွေမတာမီမှာလက်ရှိချန်ပီယံ Real Madrid တချိန်တည်းမှာပဲချန်ပီယံ Home AC Milan အပါဝင် Manchester City နဲ့ Inter Milan အသင်းတွေအားလုံးနိုင်ပွဲကိုစီရရှိခဲ့ကြတယ်ဆိုတော့ဒုတိယအကြော့ပွဲစဉ်တွေကိုကျွန်တော်လေ့လာတဲ့အခါမှာ Chelsea က Stamford Bridge မှာ Real Madrid နဲ့ကမ်းရမှာဖြစ်တယ်ပထမအကြော့တုန်းက Madrid ရဲ့ Santiago Bernabeu မှာ Madrid က2-0ပြတ်နဲ့နိုင်ခဲ့တယ်ဒါအမှန်တိုင်းပြောရင် Chelsea ရဲ့အစောပိုင်းကစားဟန်ကောင်းခဲ့ပေမဲ့အချိန်ကြာလာတာနဲ့အများအားကားလို့ Ancelotti နဲ့ Frank Lampard ကြား quality နောက် Real Madrid ကစားသားတွေရဲ့အရင်သွေးကားပွဲကိုစိုးမိုးသွားခဲ့ပြီးတော့ Chelsea ကို2-0ပြတ်နိုင်ခဲ့တယ် Chelsea သင်းရဲ့နောက်ခံလူချင်းဝဲပွဲပယ်ခံထားရလို့ဒီနေ့ပွဲမှာတီချပေါက်လွဲချော်မှာဖြစ်သလို Chelsea သင်းရဲ့နောက်ခံလူကူလီဘာလီလည်းဒဏ်ရာကြောင့်ဒီပွဲကိုလွဲချော်မှာဖြစ်တယ် Real Madrid အသင်းကတော့ Champions League ပြိုင်ပွဲဆိုရင်အမြဲတမ်းယုံကြည်မှုအပြည့်အဝကစားနိုင်တဲ့အသင်းဖြစ်တယ်အဲ့ဒီပွဲတော့က Chelsea ကိုအချိန်ချင်းဒုက္ခပေးလို့chance တွေအများကြီး create လုပ်နိုင်ခဲ့ပြီးပွဲကိုထိန်းချုပ်ခဲ့တာလည်းဖြစ်တယ် Stamford Bridge ကွင်းမှာကမ်းမှာဖြစ်တယ်တစ်ဖက်က Chelsea ကဒီပွဲမတိုင်မီမှာ Premier League ပွဲစဉ်ဖြစ် Brighton နဲ့ပွဲချက်ကစားထားတယ် Lord Lonnie ထားရ Frank Lampard ကရွေးချယ်စရာကစားမအချို့ပြန်ပါလာပြီမဲ့ခန်းစစ်ပိုင်းမှာတော့သူ့အနေနဲ့အနေငယ်အကျက်ရိုက်ပွင့်ရှိတယ် Brighton နဲ့ပွဲတော်ကတော့ full back position ကစားသွားပြီးတော့ Fofana နဲ့တစ်ဖက်က Badia Shi ကိုသုံးသွားတယ် Badia Shi က Champions League မှာ register မလုပ်ထားတဲ့အတွက် Koulibaly မပါနိုင်တဲ့ကြောင့်ဒီပွဲကသူ Chelsea ဘက်က3 back နဲ့ကစားမယ်ဆိုရင် Thiago Silva ရဲ့ Bebe Chan ကတော့ Mark Cucurella နဲ့ညာဘက်ချမ်းမှာ Fofana ကစားနိုင်တယ် right back မှာ Reece James ကဒီတစ်ပတ်ပွဲမှာနားပေးတဲ့အတွက်ကြောင့် Reece James ကပြန်ပါပြီးတော့wing back position ဖြစ်ဘယ်ပဲချမ်းမှာကျွန်တော်ထင်တော့ခူကရဲလာတယောက်ပဲရှိတဲ့အတွက်ကြောင့်ကျွန်တော်ထင်တော့ wing back position မှာခူကရဲလာကိုထားပြီးတော့ Chalupa ရဲ့ Thiago Silva ရဲ့ Fofana ရဲ့တွဲနိုင်တယ်ဒါ Chelsea အတွက်အကောင်းဆုံးအခြေအနေဖြစ်ပြီးတော့ဟိုဘက်ချမ်းကတော့ Reece James ဒီဘက်ချမ်းကခူကရဲလာဖြစ်မယ်ကွင်းလယ်မှာတော့ပထမကြော်တုံးကခြေစွမ်းပြခဲ့ပြီးတော့တကယ်ကိုကောင်းခဲ့တဲ့ Ansu Fernandez ရဲ့ဖက်က Matthew Kovacic နဲ့ပြီးတော့မှ Angolo Kanté တို့သုံးယောက်တွဲလိုက်ပြီးတော့ဒီချိန်တိုက်စစ်မှာတော့ João Félix ကို Raheem Sterling နဲ့ပဲတွဲမလား Kai Havertz နဲ့တွဲမလားစဉ်းစားချက်တစ်ချက်ပေါ့လေ Real Madrid ကတော့ရှင်းတယ်ဒီနေ့ပွဲမှာလည်းအရေးသွေးမြင့်တဲ့ကစားသမားတွေကြီးထည့်သွင်းမှာဖြစ်လို့ Real Madrid ရဲ့တိုက်စစ်ပိုင်းက Karim Benzema ကတော့ on fire ပေါ့လေအထူးဖြင့် Champions League ပြိုင်ပွဲရဲ့ knockout stage ရောက်တိုင်းမှာ Karim Benzema ဟာတောင်းလျှောက်ကူးမြူနေစေဖြစ်တယ် Chelsea နဲ့ပြီးခဲ့တဲ့နှစ်က Stamford Bridge မှာခြေစွမ်းပြ hat-trick သွင်းခဲ့သလိုအခုလောလောဆယ်မှာလည်းပထမအကြော့မှာလည်းသူဂိုးသွင်းနိုင်ခဲ့တယ်တော့ Karim Benzema ကနောက်ဆုံးကစားခဲ့တဲ့ La Liga ပွဲစဉ်နဲ့ Copa del Rey ပွဲမှာနှစ်ပွဲဆက် hat-trick သွင်းထားတာကိုကြည်ချင်းအပြင်သူကတကယ်ကိုအရေးကြီးတဲ့ big game player တယောက်ဖြစ်သက်သေပြနေစေဖြစ်တယ် Real Madrid ကဖြစ်နိုင်ချေရှိတာကကိုးသမားက Thibaut Courtois Stamford Bridge မှာကံပဲပွဲမှာပင်နောက်ခံလူပိုရှင်အတွက်ကျွန်တော်တို့အလာဘာကိုသုံးပြီးတော့ရူဒီဂါနဲ့တစ်ဖက်ကတော့အက်ဒမ်မီလီတောင်းဖြစ်နိုင်တယ်ညာဘက်ချက်မှာတော့ဒန်နီကာဗာဟာကွင်းလယ်မှာတော့အဒရာကာမာဗင်ဂါကိုကျွန်တော်အမြင်တော့မိုဒရစ်နဲ့ခရုစ်နဲ့သုံးပြီးတော့ဗယ်ဗာဒီကိုတိုက်စစ်ကိုပြန်ပို့နိုင်တယ်ဟိုဘက်ချက်ကတော့ဗင်နီရှန်နဲ့အထောင်တိုက်စစ်မှုဖြစ်ကေဗင်ဘန်ဇီးမာပေါ့လေဘာကြောင့်လဲဆိုတော့ရူဒီဂိုကိုနီးပြအန်ချလော်တီဦးစားပေးကစားတိုင်းသူတိတ်ပြီးတော့ခြေစမပြနေသူကအရန်ကနေဝင်လာပြီးတော့ပွဲကို impact ဖြစ်အောင်လုပ်တဲ့ကစားမမျိုးဖြစ်တဲ့အတွက်ကျွန်တော်ထင်တော့ Valverde ကိုအဲ့ right position မှာထားတာပိုကောင်းနိုင်တယ် Chelsea ကိုကောင်းကောင်းဒုက္ခပေးနိုင်တဲ့အခြေအနေမျိုးပေါ့လေပွဲကတော့ Stamford Bridge မှာခံရမယ် Stamford Bridge မှာ Real Madrid နဲ့ Chelsea တို့ထိတိုက်တွေ့တာပေါ့လေ Madrid ကတပွဲနိုင်တပွဲရှုံးထားတယ်ပိုးတနစ်ကျော်တော့က2ဂိုးပြတ်နဲ့ရှုံးပြီးတော့မနစ်ကတော့ကတော့ Chelsea ကွဲမှာ 3-1 နဲ့9အဲ့တော့ကြည်ချင်းအဖြစ်ဒီပွဲကတော့ဒါတကယ်ကိုအကျိတ်နေရှိတယ်ပထမကြော2ဂိုးပြတ်ပဲရှုံးလိုက်တဲ့အနေအထားက Chelsea အတွက်အကောင်းဆုံးအခွင့်အရေးရှိသေးတယ်လို့ပြောလို့ရတယ်ဒါပေမဲ့ Chelsea အနေနဲ့အင်ကွင်းမှာရတဲ့ chance ကိုအသုံးချနိုင်ဖို့နဲ့စောစောစီစီဥဆောင်ကိုရဖို့ဖြစ်တယ်ဒါကတော့ Chelsea နဲ့ Real Madrid တို့ရဲ့ပွဲပါ UK စံတော်ချိန်ည7:00ခွဲမြန်မာစံတော်ချိန်နနက်7:00ခွဲမှာကမ်းမယ်တစ်ချိန်တည်းမှာပဲနေပယ်မှာကမ်းမယ် Diego Armando Maradona ကွင်းကြီးမှာ Napoli နဲ့ AC Milan တို့ကမ်းရမယ် AC Milan ကတော့ဒီရသည် Napoli နဲ့တွေ့တဲ့ပွဲတိုင်းကိုအသာစီးရထားလို့ပထမအကြော့တုံးကလည်း Benassar ရဲ့တလုံးတစ်စုံကိုနိုင်ထားတာ Serie A မှာ AC Milan အသင်းက Napoli ရဲ့အိမ်ကွင်းမှာ Lego ပြတ်နဲ့နိုင်ထားတဲ့အတွက်
Now, so to a tade, leeches logo door, a similar garches one pian, nine tade. I check out Napoli to an elite tata, I believe. But a man who the nigger boy would cheat a come, Napoli ha, a similar will show to a game, medicate a matru cheese one poo gong kitty. Poor to my little chassis, my cree low 9 day, poor go let I say singsari, a thousand exan, I get it. I remember Mila yet the fan, macho, and I get it out through the Google machine and show to a getter. So, to the actual man, Napoli to a jeep party, I say boo, fita, osiman, pian papi, and I got a similar to a tiga toka pianine. A similar so big at a city of Bama, a jameji tebi or casa to a kede, Taujija de Chamelibo to a suicide tare. Wegaro, Babuline, a similar pite, Nibia Gonia, Yedishi, Athena, Tate, so do a pite, Luciano Spelletine, purely do ya apia, Wegaro, Seuz as a pite, Taga, Tidasano Jinya, Shinai, Nemasano Jin, the Natana Equivoli, so Chamialiga, Aku Leshi Nitaya, Chosina Remetri, Babuline, a similar noe puepite, Akuro, the Ma, Chambiali, Quarafine, Patama, Jo Pimaro, Ele Halanga, Sadago to be all Kumia, so Twintare, Tuna Maro, Piawega, Tatuare, Mosalaga. Shiko, Piamwega Tratuade, Killing and Babiga Conago to Mido, Ladro Kazani de Vinicius Junior Ne Bafigaga, John Maria Ruga, Chakusi Twin Tari. So at the Pliadi de Mahalanga said go to Mido, Vinicius Ne, John Maria Ruga, Chakusu de Checha, Diniadi Chambiali, Top Gosura Sugo, Ellen Haland, Pipuabu, Miani de Tapamaro, John Cancelo, Leon Goreskaru, Vinicius Junioru, Kavisha Ne, Leon Masido, Alu, Legendi, Panditabi. Chow Cancel Lugaro throated the chain booming Aji Panditari. Daga Uyopa Champion Lipia Bueboli, Champion Lipia Buechi, Quarter Fine, Dudia Cho Poise Pibare, Patama Chodonga, Remetrica Chessigo, Nine Tabido, Dudia Choma, Remetrico Chessi Palu Piame, Nipama Kame, Milane Puema, Patama Cho Sassi Roma, Shondare, Napoli Gayo, Shivan Sani, the Athen PP. Tibuego Chopian and Lachano, Miburaboli, Chessina, Remetu Puegaro, Tudia Jogu, Tihimia Chatuan and Naboli, Senza Chiaboli, Tribe, Remetu Chamiani Kazahanga, Machon Laute and Itamido through Kanka Nine, Esimilan, Napoliaro, Nesimilan, San Siro Goma, Napolia Pugonga, Chorotino, Ipuega, Napoli Pugong, Namelutene, Taro, Inganina, Kame, Chamiani, Quarter Fine, Tudia Jo, Poison, Pibare, Alo Jesu Mane, Jirobo, Aoyami.